အင်တာဗျူးဗီဒီယိုတွေကိုကြည့်ပြီးတော့ဗောနဟဲ့ရုပ်ကြီးကလည်းစိုးလိုက်တာရင့်ထော်နေရတယ်လို့ဟဲ့တွားလည်းဘလူးကြီးလည်းဗောအကုန်လုံးပြောကြရရှိအတန်လည်းမကောင်းဘူးလို့ပိုင်းကြသူရဲ့ profile နဲ့ဝင်ကြည့်လိုက်ပုံတော်တင်ထားကြအောင် profile ညောင်လော့ချထားတယ်အတချို့ဆိုလော့မချထားတော့သူပုံတွေဝင်ကြည့်လိုက်တယ်ကိုက mention စရာတော့မရှိဘူးဒီညီမရင်မက်ဆိုတော့တော်တော်များပြားတယ်ဆိုပြီးပြောကြတယ်အခုကနည်းနည်းလေးဝါတော့ခါကြနည်းနည်းလေးကြီးလာတယ်လို့ထင်ရတယ်ပေါ့နော်တချို့ကလည်းဆီလီကွန်ထည့်လိုက်ပြီလားပေါ့နော်သူများတွေထည့်တာတော့အားကြမိတယ်တကယ်ချင်းတွေပါထည့်တာပေါ့နော်သူတို့လည်းဥလဲရတယ်ပေါ့နော်ကိုကတခါကြံထည့်ချင်တယ်ဒါပေမဲ့နားဖောက်တာတော့မှညီမတေးအောင်ကြောက်တယ်စင်းတော့စဉ်းစားနေတော့ထည့်လဲထည့်ချင်တယ်ဒါပေမဲ့ကြောက်လဲကြောက်တယ်ပေါ့နော်ကိုဘလိန်နေသူတွေကြတယ်နော်ဘယ်လိုလေးစရားနေပြောကြတယ်ဟဲ့တချို့ဆိုလို့ရှိရင်ဒီ interview video တွေကိုကြည့်ပြီးတော့ဗောနဟဲ့ရုပ်ကြီးကလည်းစိုးလိုက်တာရင့်ထော်နေရတယ်လို့ဟဲ့တွားလည်းဘလူးကြီးလည်းဗောအကုန်လုံးပြောကြရရှိအတန်လည်းမကောင်းဘူးလို့ပိုင်းကဟိုဒီ interview video တွေအရာသူကပြောကြတာဗောနော်ဒါပေမဲ့အပြင်မှာလာကြည့်ပါလို့ညီမလည်းပြောတချို့တွေပြောလိုက်တယ်အပြင်မှာလာကြည့်စီရှင်တယ်လို့သူကဒီရဲ့ကင်မရာဟိုဒီကကြတော့အခု interview လုပ်တဲ့အချိန်ဆိုကင်မရာတွေကအမျိုးစုံဆိုရှူတော့နေရမတူဘူးလေတချို့ကင်မရာမှာလာတယ်တချို့ကင်မရာမှာလည်းမလာရပါရှိတယ်အဲ့လိုဆိုသူကအဲ့တခုတွေကိုကြည့်ကြပါဘောနော်ဟဲ့ရုပ်ကြီးကဆိုးလိုက်တာဘာညာဆိုပြီးအဲ့လိုမျိုးပြောကြတယ်သူရဲ့ profile နဲ့ဝင်ကြည့်လိုက်ပုံတော်တင်ထားကြအောင် profile ညောင်လော့ချထားတယ်တချို့ဆိုလော့မချထားတာမှာသူပုံတွေဝင်ကြည့်လိုက်တယ်ကိုက mention စရာတော့မရှိဘူးအဲ့လိုလူမျိုးတွေကပြောကြပါဘောနော်ရုပ်ကြီးကဆိုးလိုက်တာဘာဖြစ်တယ်ညာဖြစ်တယ်ဗောအဲ့လိုလူတွေလည်းအပြင်မှာလာကြည့်ပါလို့အတန်ကောင်းလားမကောင်းလားဆိုတရှင်းဆိုပြပါမယ်လို့တရှင်းလဲထုတ်ဖို့ရှိပါတယ်လို့ Facebook မှာတင်ထားတဲ့ပုံလေးအကြောင်းလေးပြောပြပေးပါဦးအရင်ကတည်းကပုံလေးတွေကတော့ညီမဒီဖိုတိုရှူတင်တွေတရက်နေ့ကလေးကညီမဇက်တိုက်တွေကိုရိုက်ဖြစ်နေရဲပေါ့နော်ပုံလေးလည်းချက်ပြီးတော့တင်ဖို့ရှိတယ်ဟိုစတိုင်လစ်တွေနဲ့လည်းတခြားစီစဉ်ပြီးတော့ဟိုဖိုတိုရှူတွေလည်းအများနဲ့လုပ်ဖြစ်နေရဲပေါ့နော်ထပ်ပြီးတော့လည်းလုပ်ဖြစ်ဖို့တော့ရှိပါတယ်ပုံလေးကတော့အများတန်းတော့ရိုက်ဖြစ်သွားမှာပါဟိုပုံလေးကလည်းအများတန်းကိုကမတင်အများတန်းအစ်စ်အစ်စ်တွေလုံနိုင်ပါလေမဟုတ်ဘူးဆိုလို့ရှိရင်ဟိုအစ်စ်တွေ update တွေမရှိဘူးဆိုလို့ရှိရင်လူတွေကလည်းဂျူးသွားကြပါတော့တိတ်ပြီးတော့တတိမထားမိတော့ဘူးကိုကဒီအမှုပညာအလုပ်နေတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့အများနဲ့ပုံတွေကလည်း update လုပ်ပေးဖို့လိုတယ်လေအဲ့ဒီအတွက်ကြောင့်မလို့ညီမပုံတွေလည်းအများနဲ့ photo shoot တွေလည်းအများနဲ့ဇက်တိုက်လုပ်ဖြစ်သွားဖို့လည်းရှိတယ်ပေါ့နော်ဟုတ်အဲဘယ်လိုပြောမလဲအကုန်လုံးအစ်စ်နာပေါ့ညီမဟိုပြင်ထားဘာမှပြင်ရတာပြင်ရတာမကြိုက်ဘူးညီမသွားတခုပဲပြင်ထားရပေါ့နော်သွားကိုပြင်ထားတယ်တခြားနေရာရောညီမပြင်ဖို့တော့မရှိဘူးပေါ့နော်ဘာလို့လဲဆိုညီမကိုယ်တိုင်လည်းအသားနာမှာလည်းကြောက်တယ်ပြီးလို့ရှိရင်ညီမ sensitive ဖြစ်တော့ဟိုတခခုဖြစ်သွားမှလည်းညီမစိုးရိမ်နေပေါ့နော်အဲ့ဒါကြီးကြောင့်လည်းညီမဘာမှမလုပ်ဖြစ်ဘူးပေါ့နော်အဲ့ဒီကလည်းပုံတင်လိုက်တယ်အကုန်လုံးအစ်စ်အမှန်ပဲပေါ့နော်အစ်စ်အမှန်ပဲဆိုတော့ပြချင်တာညီမကဟိုအဲ့လိုမျိုးဟန်မဆောင်ခြင်းအခုဥမာစကားတွေပါပြောတာဆိုညီမဟန်ဆောင်ပြီးပြောရတာမကြိုက်ဘူးဟိုသူများတွေလိုမျိုးတော့ရွှဲပြီးတော့အမြဲတမ်းပြောနေကြအချင်းရှိသွားပြီဆိုလို့ရှိရင်တော့ပြောတတ်သွားမှာပေါ့နော်မြူးညံ့လေဒါပေမဲ့ညီမပုံစံတိုင်းပဲညီမနေရတချို့ကကြညီမကဒီလိုမျိုးအခုလိုမျိုးပြောရတယ်လေးသက်ပါတယ်နင်စကားပြောတာကြီးကရန်တွေ့နေတယ်လို့ပဲပေါ့နော်အဲ့လိုမျိုးတွေပြောကြတယ်ဒါပေမဲ့ညီမကညီမပုံစံတိုင်းပဲညီမအစ်စ်အမှန်တိုင်းပဲညီမနေတယ်ပေါ့နော်ဟိုမြူးညံ့လေးပြောတာအချင်းဖြစ်သွားလို့ရှိရင်တော့အဲ့ဒါကိုပဲလုပ်ဖို့အာရုံစိုက်နေရဆိုလို့ရှိရင်တော့အဲ့လိုမျိုးပဲပြောတတ်သွားမှာပဲလေဒါကတော့လွယ်ပါတယ်ဒါပေမဲ့ညီမကိုယ်တိုင်ရကိုဒီလိုမျိုးညီမရဲ့ပုံစံအစ်စ်အမှန်တိုင်းပဲညီမပြချင်တယ်အကုန်လုံးကညီမရဲ့အစ်စ်အမှန်တိုင်းကိုလက်ခံတာပဲညီမလိုချင်တယ်ဘယ်လိုပဲဖြစ်ဖြစ်ဟိုညီမကစကားပြောတာအတန်ကြေတာပဲဖြစ်ဖြစ်စကားပြောလေတံမာတာဖြစ်ဖြစ်ရုပ်ကမာတာပဲဖြစ်ဖြစ်ဟိုအဲ့လိုမျိုးကကိုကဘယ်သူမှထိခိုက်နေတာဖြစ်တယ်ဟိုဘယ်သူမှမထိခိုက်တဲ့အတွက်ကြောင့်မို့လို့ဒီအစ်စ်အမှန်ကိုလက်ခံတဲ့သူတွေပဲညီမလိုချင်တယ်ပေါ့နော်ကိုရွှဲပြနေမှဟိုအရင်လိုမျိုးကိုရဲ့အတုအယောင်တွေကိုပြပြီးမှစစ်တာမျိုးတော့ညီမကမလိုချင်ဘူးပေါ့နော်ဟိုမှာအဲ့နေရပုံဆိုလို့ရှိရင်ညီမအကုန်လုံးအစ်စ်မယ်တချို့ဆိုညီမကိုပြားရဲဘာညာအဲ့လိုမျိုးတွေပြောကြဘာမှလည်းရှိတာလည်းမဟုတ်ဘူးပေါ့ဟိုအဲ့လိုမျိုးတွေပြောကြတယ်ဒါပေမဲ့ဒါညီမရဲ့အစ်စ်မှန်ပဲညီမလက်ခံတယ်အတူရောက်နေညီမလှုပ်ထားတယ်မဟုတ်ဘူးပြီးတော့ညီမဆိုလို့ရှိရင်ခုဂျင်မဆော့တော့ခါကြတော့နည်းနည်း weight ကတက်လာဂျင်လုံးဝမဆော့တာကြာပြီဆိုတော့လေဟိုညီမ back muscle လည်းမရှိတော့ဘူးမရှိတော့ဒီနောက် joint ဆိုတဲ့အစီအရေတက်လာတချို့ဆိုဟို comment တွေမှာဝင်ရေးချကြအစီအရေထွက်နေပြီပေါ့နော်မလာဘူးပေါ့ဘာညာအဲ့လိုမျိုးတွေပြောကြတယ်ဒါညီမအစ်စ်မှန်ပဲဒီခဏကကလည်းညီမဟိုတပတ်လောက်ဒီမှာတခြားဆော့လိုက်ပြီဆိုတော့မှတရားကြာသွားနိုင်တယ်ညီမခဏကောလည်းအရန်ကိုအပြောင်းလဲလို့ဖို့မြန်လဲပေါ့နော်အပြောင်းလဲလို့ဖို့မြန်တာထက်ကိုဝိတ်ချဖို့အရန်မြန်တယ်ဟိုအခုလောဆယ်လည်းညီမဂျင်မသွားဖြစ်သေးတာပေါ့နော်မသွားဖြစ်သေးတော့ညီမအတီပတီလည်းတောက်ဆောက်ရှိနေတော့ဟိုဂျင်ဆော့ဖို့အချိန်မပေးနိုင်သေးလို့ဒါမဆော့ဖြစ်တာပေါ့နော်ပြီးတော့ဒီညီမရင်မက်ဆိုတော့တော်တော်များပြားတယ်ဆိုပြီးပြောကြတယ်အခုကနည်းနည်းလေးဝါတော့ခါကြနည်းနည်းလေးကြီးလာတယ်လို့ထင်ရတယ်ပေါ့နော်တချို့ကလည်းဆီလီကွန်ထည့်လိုက်ပြီလားပေါ့နော်ထည့်လိုက်ပြီလားဘာလုပ်လိုက်ကြလဲဖီလာထိုးလိုက်ကြလားဘာလားမေးကြတယ်ဟိုဘာမှမလုပ်တာဝိတ်တက်လာလို့ညီမကသူ့အနေနဲ့သူတော့ရှိတယ်ညီမအများတန်းဂျင်းစော့နေတဲ့သူဆိုတော့အစီကလုံးဝမရှိတော့ဒီရင်မက်တွေတင်းနေဆိုတာကကြတော့ရင်းနေတင်းနေကကြတော့အစီရှိတဲ့သူတွေကပို့ပြီးတော့ကြိတ်တယ်
ဟိုတော်တော်များတွေ့ဘူးပါမှာဝါးတဲ့သူကပို့ပြီးတော့ကိတ်တယ်လို့မျိုးထင်ရတယ်ပေါ့နော်ဒါပေမဲ့အဲ့ဒါအစီရှိနေလို့သူကကိတ်တယ်လို့ထင်နေရတာပေါ့နော်လူပိမ့်ပိမ့်လေးနဲ့ကိတ်တာကတော့ရှားပါတယ်အရန်ညီမကျတော့ဂျင်လဲဆော့နေတဲ့သူဖြစ်တဲ့အတွက်ကြောင့်မို့အစီရှိတဲ့အပိုင်းတွေကအရန်ကိုကြဖို့လွယ်တယ်အခုဂျင်မဆော့လိုက်လို့ကညီမနည်းနည်းလေးဟိုပြည့်တယ်လို့မျိုးဖြစ်နေရပေါ့နော်ကိတ်တယ်လို့မျိုးဖြစ်နေရဂျင်ဆော့ပြီးပြီဆိုလို့ရှင်ပြားလုံးဝကိုပြန်ကြသွားမှာပေါ့နော်ပုံမှန်အတိုင်းပဲပြန်ကြသွားပါဟိုတချို့ကအဲ့လိုမျိုးအတုတွေပါအဲ့လိုမျိုးထင်ကြတယ်ဒါပေမဲ့အစ်မှန်ပါပဲဟိုအစီတွေရှိနေရလို့ပြောကြရတယ်လေဒီကညီမဂျင်ပြန်ဆော့မှာပါလို့တချို့ကတော့ဂျင်ပြန်တေချာပြန်ဆော့ပေါ့နော်ခန္ဓာကိုယ်ပုံပြက်နေပြီပါညာအဲ့လိုမျိုးထင်ကြဒါပေမဲ့ညီမဂျင်တေချာပြန်ဆော့မှာပါဂျင်ဆော့ဖို့ကလည်းအရန်ကိုလိုအပ်တယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုညီမကျတော့ညီမမဟုတ်ပါဘူးလူတိုင်းကကျတော့ဒီညီမကိုဂျင်နဲ့ပတ်သက်တဲ့ဟို knowledge တွေလည်းလာမေးကြတာရှိတယ်မအားဘယ်လိုလုပ်ရမလဲအမဆိုလို့ရှင်ဟိုအရန်စားနေရပေါ့နော်အများနဲ့ဟုတ်ပုတ်ဖေးတော်တော်စားနေတယ်မဝဘူးပေါ့နော်ပြောကြတယ်ဒါပေမဲ့ညီမအခုဂျင်အဲ့ဒါဂျင်ဆော့နေတော့ဘယ်လိုညီမမဝတာအိုးဘယ်ဘိုက်ဘိုက်ဒီဆိုလို့ရှိရင်လဲစစ်ပတ်တွေပေါ်နေရပေါ့နော်အမဒီလောက်ဟုတ်ပေါ်ကြီးစားနေရမှာအဲ့ရာရမပြောက်သွားဘူးပေါ့နော်ဒီလိုလုပ်လဲပါ냐ပေါ့နော်အဓိကတော့ဂျင်ဆော့လို့ပေါ့နော်အခုညီမဂျင်မဆော့ဘဲနဲ့နားထားလိုက်တယ်လုံးဝဘာမှမရှိတော့ဘူးအစီရောင်ဝင်လာတယ်အဓိကအကုန်လုံးကိုလည်းပြောတဲ့သူတွေကိုလည်းဟိုအဓိကဂျင်ဆော့စီခြင်းတယ်ပေါ့နော်ဂျင်ဆော့နေလို့ကညီမဘယ်လောက်စားစားမဝနေရပေါ့ထဲဘူးကတော့သူများတွေထည့်တာတော့အားကြမိတယ်တငယ်ချင်းတွေပါထည့်တာပေါ့နော်သူတို့လည်းဥလည်းရားတယ်ပေါ့နော်ကိုကတစ်ခါတည်းကထည့်ခြင်းတယ်ဒါပေမဲ့ဟိုပြန်စဉ်းစားတယ်အခုဆိုလို့ရှိရင်စီလီကွန်နဲ့ထည့်ပြီးတော့ချို့ဆိုပြန်ထုတ်နေကြရတယ်ရှိရတယ်လေအဲ့လိုဆိုတော့ဟဲ့လုံမပြန်လဲထုတ်ရမှာပေါ့ခွဲစိတ်ရမှာလဲညီမအရန်ကြောက်တယ်ဟိုနားဖောက်တောင်တော့မှညီမတေးအောင်ကြောက်တယ်အဲ့လိုဆိုတော့ဟိုစဉ်တော့စဉ်းစားနေအောင်ထည့်လဲထည့်ခြင်းတယ်ဒါပေမဲ့ကြောက်လဲကြောက်တယ်ပေါ့နော်အဲ့ဒါကိုတော့ဟိုစဉ်းစားနေအောင်ပါပဲဟုတ်ဒီအခုကလည်းနှစ်အစ်စ်လည်းဖြစ်ပြီးဆိုတော့လူသားကနှစ်အစ်စ်ဆိုလို့ရှိရင်ပို့ပြီးတော့ပြောင်းလဲခြင်းတယ်ဟိုအစ်စ်အစ်စ်တွေနဲ့ပြောင်းလဲတာတွေလုပ်ခြင်းတယ်ပေါ့နော်အကောင်းဆုံးနေရှပြသွားခြင်းတယ်ညီမဆိုလို့ရှိရင်လည်းအခုဟိုကိုကစူးစားလာရတယ်ပေါ့နော်အများကြီးစူးစားလာတယ်ဒီနေ့တပို့ပြီးတော့ဟိုစူးစားလာရတယ်အခက်ခဲလည်းအများကြီးဟိုပြောဆိုခံရလိုက်လည်းအများကြီးရှိခဲ့တော့ညီမဒီ2024ကိုအကောင်းဆုံးပဲဟိုလုပ်သွားဖို့စဉ်းစားထားပါတယ်လုံးဝအသက်အသက်ညီမရှပြခြင်းနဲ့ဟိုဘယ်လိုပြောရမလဲကိုနာမည်အဓိကနာမည်ကောင်းရဖို့အတွက်ပဲပေါ့နော်အကောင်းဆုံးစူးစားသွားခြင်းနဲ့ဒီ drug ကိုပဲညီမဥတည်ပြီးတော့အသက်အသက်တွေပဲအများနဲ့လုပ်သွားမှာပါပြီးလို့ရှိရင်တခြားပေါ့နော်အချို့လည်းညီမပြောထားတဲ့surprise တွေဒါကလုတ်တယ်ပေါ့နော်ဟိုတရက်နေ့ကလည်း surprise တွေစဖြစ်သွားတယ်ဆိုပြီးတော့ဟိုအဲ့လေနောက်ထပ်လည်း surprise တွေအများကြီးရှိအောင်ပါလို့